အားလုံးပဲမင်္ဂလာပါခင်ဗျာ KDKE YouTube channel လေးကနေပြန်လည်ជួសជុលလိုက်ပါတယ်။ဒီနေ့မိတ်ဆွေတို့စားရေးဆရာဂျេនីရေးသားထားတဲ့ပိုက်သမားဆိုတဲ့တဲ့ဇာလံလေးတစ်ပုဒ်ကိုပြင်ဆပ်ပြီးတော့มาပဲဖြစ်ပါတယ်ခင်ဗျာ။ណាស់ရှင်ခံစားကြကြပါអូခင်ဗျာ။ ဝါဇူလောက်ကိုဆုံ၍ဝါကောင်လာသူရောက်ခဲ့ပြန်လည်ပြီကိုတော့စိန်ဟာသူ၏ကလေးရဲ့တင်းမောကြီးခေါ်ထပ်ခိုးကလေးတွင်စကြနာနာတင်းစဲရာတော့ပိုက်များကိုပြင်ဆင်စားပြုတော်ရယ်သူ၏တင်းမောချမ်းမော်၌ကတံငါလုံးနေသက်ဆိုင်သောငါးဖန်းနှင့်လမ်းနာကရိယာတစားပလာမျိုးမျိုးကိုစုံလင်စွာပြည့်ရှိနိုင်ပြီတယ်ပိုက်ဆိုင်ပိုက်ကျဲမျိုးမျိုးကွန်ဆိုင်ကွန်ကျဲမျိုးမျိုးငါးထိုးတဲ့စောင်းပုံငါးဆောင်သောဆောင်ရေပတ်သောခရွှဲပုံများ ငမရတဲ့ထိုင်ငမများဖာဆွဲတော့ငမရတဲ့စတဲ့ပစ္စည်းမျိုးကိုသူ့နေရာနဲ့သူတတ်တတ်ရရတွေ့မြင်နိုင်မိတယ်။တခုပ်ခါမားထိုးသောဆောင်းဖို့ဟာအတုံးမဝင်တော့ဘူး။သွေးဤအတုံးမှာဘွာဇူလာထထရတဲ့သာဖြစ်၍နောက်နှင်းဘွာဇူလာမှာပင်အတုံးဝင်ပေတော့မည်။ယခုတွင်နေ၌ဂျီတိုတတ်နေပြီဖြစ်၍ဖြိုက်စားရမယ့်အခါဖြစ်ပေတယ်။ခေါင်းဖြတ်ပိုက်ပိုက်သေးမဟုတ်ချောပိုက်ပိုက်စိတ်သာဖြစ်ပေတယ်။စောပိုက်တွေလည်းရမ်းဝတ် ရန်တိုလ်ဖွေနှစ်မျိုးရှိတည်တယ်။မိကျဆန်တချောင်းယူ၍မိကျဆန်ထိတ်ရှိရန်တီရှိရဲ့နေံကိုတော့ဝက်ချိုးပြက်လိုက်ပြီးကြံရှိရဲ့ချောင်းနေညီမြတော့ပိုက်ကုန်ရှိပိုက်ကိုရန်ဝက်ပိုက်ဟုခေါ်တယ်။မိကျဆန်ထိတ်ရှိရန်တီရှိရာနေရာအလုံးချိုးပြက်လိုက်၍ကြံရှိရဲ့ချောင်းနေညီမြတော့ပိုက်ွက်ရှိပိုက်ကိုမူရန်ချိုးပိုက်ဟုခေါ်တယ်။ရန်ဝက်ကရန်ချိုးအတွက်ပိုက်ကွက်နဲငယ်ကျတယ်။သူကြောင့်ရန်ဝက်ပိုက်မှာ သောငားကြီးများတိုး၍ရန်ချိုးမှာမူသောငားအသေးနှင့်လက်တားများသာတိုးပီးရည်ဦးတွင်သောငားအသေးနှင့်လက်တားများ၍ရန်ချိုးပိုက်ကငားတိုးများတယ်ရည်လေတွင်မူသောငားများတစ်ဖြည်းဖြည်းကြီးလာဖြစ်၍ရန်ချိုးပိုက်တွင်အတိုးငယ်ကရန်ဝဲပိုက်မှာတိုးများတယ်ဒီနောင်းတွင်သောငားများရှားတော့ကခေါင်းဖြတ်ငားများပလာတဲ့ချိန်ဖြစ်၍ခေါင်းဖြတ်ပိုက်ပိုက်သေးကိုအတုံးကျူရပြန်တယ်သူချင်းတုခါကိုလိုက်၍သူပိုက်နဲ့ လေလေတုံးသွားရတယ်ကိုရောင်းဆိုင်ဖွင့်ပါမှမူရံကျိုးပိုက်ရံဝဲပိုက်ပဲမကခေါင်းပြက်ပိုက်ပါအတင်းလက်ကန်ရှိပြီဖြစ်၍ရေဦးရေလေရေနှောင်းသုံးကျင်စလုံးပိုက်လေလေနဲ့ဆသွားနိုင်ပြီယခုရေဦးဖြစ်၍ရံကျိုးပိုက်ကသာသူပြင်ဆင်နေခြင်းဖြစ်ပေတယ်ရှိသမျှပိုက်စိတ်ပိုက်ကျွတ်စုံစိတ်ကွင်းကျဲများကိုခြိလုံးမှပိုက်ကွန်ဖြစ်သူမယ်စိန်တူရဲနိုင်ငံထိုးခဲ့ခြင်းဖြစ်ပေတယ်ဩ နေရာကအကူရရတဲ့မေစိန်ပါကလားသူဟာရန်ကျိုးဘိုက်ကိုပြင်ဆင်ရင်းမှာတင်မောတန်းတိတ်ရှိကောင်းတွင်စီစီဆွဲစိတ်ထားသောမေစိန်လက်ရာဘိုက်ကုန်များကိုကြည့်ရင်မေစိန်ဟာကျိစုတည်နေပြီတော်တယ်သူ့ဘဝရဲ့မေစိန်ကရေးပါသောခမ်းပါဝင်နေတယ်မေစိန်သာမရှိရင်သူ့ဘဝဟာအတိတ်ပဲဖြစ်လိမ့်မည်မဟုတ်ဘူးသူတယောက်တည်းသာဆိုရင်ဒီရက်ဆက်ကျန်းကျုပ်လာသောကဘာမြကြီးဘော်တွင် ကိုယ်ပိုင်း၆ရက်နေရက်ဒီနိုင်စွမ်းရှိရမထင်ပြီသူကြောင့်ပြန်သူကတူတူကလေးဆူတောင်းလိုက်ရှာသေးတယ်ဩမနေလို့တေးရမယ်ဆိုရင်မဲဆိုင်မသေးပဲဘာသာအလင်းတေးရပါစီလို့တောင်းစင်ကြီးအိုက်ချသွားသားဆိုဟေကိုလူမောင်ကအိုက်ချသွားရင်သူကခေါ်နေပြီသူကရမ်းချိုးပိုက်ငားတွေကိုယူယူသင်းမချမ်းပေါ်မှာစင်နေတယ်မဲဆိုင်ကသူပတ်ချသွားတော့ယူဆောင်သွားရင်ခြင်းမွေးနေလက်ဖဲ့ယူ မီဘူစာတီတို့ကိုအသင့်ပြင်းစင်ထားပြီးပြီ။ထမင်းဝဲဇလုံတလုံးထဲတွင်ထမင်းကိုထည့်၍ခေမကန်ကိုထမင်းလေတွင်ဖျောက်ကာအပေါ်မှတွေ့ရသောတံမကန်များတစ်ချို့ကိုအုပ်ထားတယ်။သူကထမင်းဝဲနေပိုက်ကိုအလင်းယူ၍ကန်းစိတ်တို့ဆင်းခဲ့ကလေပေါ်၌နေရာချထားလိုက်တယ်။ကန်းစိတ်၌ကုလမဟဟေတဇင်းနေသူအားအသင့်စောင့်နေသည်ကိုတွေ့မြင်ရတယ်။နောက်တစ်ချိန်ပြန်တက်၍လပေယိုမီဘူတွင်သင်္ကြန်များကိုယူရင်း မေစိန်ကိုမသွားတော့မယ်နော်သူတို့ပန်ကြကလေးတအားတော့သူဤထားဝစဉ်တာဝင်ဖြစ်တယ်မေစိန်ကမပန်ကြပဲနဲ့သူဟာအလုပ်ကိုသွားလိမ့်မရှိဘူးမေစိန်မရှိခိုင်းနေတုံ့တိုင်းနေရင်အင်းကြီးချင်းများမေစိန်ပြန်လာရင်သူသွားပြီလို့ပြောလိုက်ပါဦးမှာကြခဲ့တယ်စဉ်စစ်သူမှမလာခဲ့လေသူလုပ်သွားမျိုးကိုမေစိန်ကတီထားပြီးဖြစ်ပါလေပန်ကြပြီးသွားရမှအလုပ်ကိုစိမ့်ဖြောက်ဖြောက်လုံနိုင်တော့သူရဲ့ညင်ကြောင့်အမြင်ရဲ့ပင် ပြောင်းစားရခြင်းဖြစ်ပေတယ်သူနဲ့ကုလူမဟာလင်းလင်းကိုရှင်၍ကွင်းဘတ်တို့ဦးတည်လော်ထွက်ခဲ့တယ်။အချိန်မှနနက်ခုနှစ်ရိုင်ခန့်ရှိပြီဖြစ်တော့လေမိုးအုံနေသောကြောင့်ပဝန်ကျင်းမြင်းခွေးမှာတာယာကြည်ညင်းမှရှိပဲမိုင်းမိုင်းနေတော့တယ်။သို့သောလေငြိနေ၍တော်ပါသေးတယ်။တွင်နေသူရတော်သောအခါအချားပိုက်လီများ ਨੇ ပေါင်းမိသွားပြီးအပျော်တပါးကြီးဖြစ်သွားကြတယ်။ဘူတော်စရာသူချုပ်င်း၍ ကိုယ်တွင်ရှင်းနေတာတော့ပိုက်လန်းကလေးရှိရာသူလေကိုတော်ထွက်လာခဲ့တယ်။၆တော့ခါသူကအရှိ၆00ငန်းရှိသောဘလုံးတလုံးကိုယူ၍ညကြီးတို့ထိုးဆိုင်သည့်အောက်ခြေဘက်မှနေကအထက်ဘက်သို့200กว่าတိုင်းတော်ပြီးပိုက်လနာကျူကိုချိလိုက်တယ်။ထို့ခါ200ဆောက်ရှိသောပိုက်၏အောက်ခြေတွင်ဘလုံး၏အောက်ခြေအားတညီရဲရှိနေပြီးတော့တယ်။နောက်သူဟာဘလုံးကိုယူ၍900ဆောက်ရှိသောဤသည်တို့ထိုးဆလိုက်တယ်။ဤတွင် ဝလုံးတိုင်အောက်ခြေနဲ့တညီတည်းရှိနေသောဖိုင်အောက်ခြေအားညီကြီးနှင့်ထိကံနေုံများမကဝလုံးမှာမျိုးကြီးတဲ့သူတမိုက်တထွားကမ်းများစူးဝင်သွားသည့်အတွက်ဖိုင်အောက်ခြေမှလည်းမျိုးကြီးပေါ်တွင်တမိုက်တထွားကမ်းပုံကျနေရတယ်။ကြီးကအဆောက်၅ရောင်းဝလုံးက၆ရောင်းဖြစ်၍ဝလုံးမှာကြီးပေါ်၌တထွားတသာနစ်မြုပ်နေတယ်။ဤသို့ပိုက်ကိုရေအောင်နဲ့မြုပ်၍ဆရာချင်းကသုံးကားများဟာကြီးပေါ်၌ရှက်၍ သွွာလာတဲ့တော့ငါမျိုးမှုပဲရေအောက်မြေကြီးမှာကပ်ရွေးသွာလာတဲ့တော့ငါမျိုးဖြစ်တော့ကြောင့်ပင်ဖြစ်ပေတယ်။ပိုင်လက်နာကျူကြီးလာတော့ လုံးမင်းစွာရှီလျားသောတိုးတချောင်းကိုတစ်ဖက်နှစ်ဖက်ဆွဲဆန်းလိုက်ဒီနေရေမရှိပဲအလေမှအိုက်ကြနေတတ်ဒီနည်းတို့ယခုရှီလျားသောပိုက်မှာလဲအလေမှအ య్య ွေကြီးကြီးတို့ပုံကြနေတတ်ဒီဖြရာဤဖြစ်ကိုကာကွယ်ရန်ပိုက်တစ်ထဲလျင်အရှိလေလေးတစ်ခန့်ရှိသောဖော်လုံးလေးလုံးခန့်ကိုပိုက်ကောင်တိုနိုင်ခြစ်ကြတယ်ပိုက်ကအောက်သို့လုရင်းဖြင့်ညော့ခြင်းအိုက်ခြင်းပုံကြခြင်းရှိမနေပဲခြေအောက်တွင်အထက်အောက် စတင်နေပြီ။နောက်ဆုံးမလုံးဆိုင်ခါနေတွင်သူဟာမလုံးနိုင်နေနလန်ကောက်ကန့်ရှိအိုင်လန်နာတွင်အုန်းဆန်ကျိုးတစ်ချောင်းကိုလက်တွယ်ကျိုးဖြင့်တက်ဆင်ချီအောင်၍ကျိုးဤသားတစ်ဖက်၌အဆ၌ဖော့တခုတက်ဆင်ချီအောင်ထားခြင်းအဖြစ်ရေအမြုပ်နေသောပိုက်ကိုရေထဲဆင်းငုပ်ပြီးလိုက်ရံမလိုပဲဖော့တက်ထား၍ရေပေါ်ပေါ်နေသောလက်တွယ်ကျိုးကိုဆွဲယူလိုက်ခြင်းအဖြစ်လက်တွယ်ကျိုးတွင်ဆက်တွေ့ထားသောပိုက်လန်နာကျိုးနေသည် ပိုက်ကောင်ကျူဝလိုက်တဲ့ပေါ်တက်လာလိမိထို့နောက်မိတော်ငါးမျိုးကိုဖြုတ်ပြီးပြန်ချလိုက်လျင်ပြန်မြုပ်သွားလိမိသူဟာပိုက်ချပြီးဖြစ်၍အခြားပိုက်လေးများစုွေးနေရသောသူ့ရဲ့လေလေးကိုလှော်လာခဲ့တယ်ပိုက်တမားများကမိမိတို့ချထားသောပိုက်ကိုလှမ်း၍ညင်နိုင်တဲ့နေရာများ၌တိရမျိုးကိုဝိုင်းဖွဲ့ကတေပေါ်၌အတင်းပါလာတော့မိဖို့တွင်လက်ဖေးကိုတည်သူအားတဲချက်သူအားချက်စကားဝိုင်းဖွဲ့သူကဖွဲ့ပြီးပြေပေါ်တစ်ပါးကြီးရှိနေကြတယ် ကိုလ um it. ူမ oh, hey, ောင်ကတော့အိမ်မှာသမင်းကိုသာချုပ်ယူလာပြီးအင်းပါမလာတဲ့ဖြစ်ကိုင်းနဲ့ရောက်မှအသိမ့်ပါလာတော့ငမးနိုင်မြားရရသောငါကိုချက်ပြုတ်နေတယ်။ကိုတော့ဆိုင်ကလည်းလေယုတ်သေးသူဝင်ပေါကကိုလူမောင်ရဲ့လေကျိုးနဲ့သူ့ရဲ့လေကျိုးကိုမှုတွဲချီအောင်ထားလိုက်တယ်။နောက်သူဟာသူ့ရဲ့မိဖို့ဘေးနိုင်မိမွေရီလက်ဖက်ရည်ကိုရေထဲကတဲထားလိုက်နေတော်တယ်။အဲ့ရောက်နေစောက်စကားကြီးများမနေကြနဲ့ကွာအင်းစပက်လီလာကားလို့လဲတသိစောင်းကြည့်ယော ဒီကိမတာ ఇన్స్పెక్ ကပထမ ఇన్స్ప က်လို့မဟုတ်ဘူးကွာပထမ ఇన్స్ప က်တုန်းကငွေစားရဲ့လို့နာမည်ကြီးပြီမြဲကြောင်းလာတဲ့ ఇన్స్ప က်ကငွေပေးပြီမြဲလူเยอะဦးတယ်ခင်ဗျးတွင်နေမှာပိုက်ချလာတွေ့ရင်ဖမ်းမှာပဲတဲ့ဒါကြောင့်စကားကြီးများမနေနဲ့ဘေဘီကိုလည်းကြည့်ကြအောင်ကောလုံမောင်ကသမင်းချက်နေရာမှာစကားဝိုင်းဖွင့်နေသူများလှမ်း၍ပြောလိုက်တယ်မှန်နေမျိုးပေါ်နိုင်အင်း ఇన్ စပက်တောပြောလင်းရှိနေပါတယ်ပထမ ఇన్ စပက်တောဤငွေစားရဲ့တည်ဟူသောသတင်းမှာထိမ့်လိုက်သင်းများပဲ ဟုတ်တော့ပြန်ထွက်လာရ။ငူလာကသဘောတူဝါးစီဝေဆွေလုတ်ပြီးညုံရွေနေတော့ရရှိမြာမှာမနေနိုင်တော့ပဲ Inspector ကလုတ်ဖြုတ်ပြီး inquiry လုပ်ကြရတော့တယ်။သူနေရာနိုင်နောက်တရော်လူစားခန့်လိုက်ရထို့သူမှာပရမ Inspector ကြီးအထည်နာသွားခြင်းကိုမြင်ပြီးဖြစ်သည်ဖြင့်ဝေးမစားရဲပဲဖြစ်နေသည်ဖြင့်ဂိုလူမောင်နဲ့ကိုတောင်းစိန်တို့ပိုက်တမားများမှာဝမ်းမသာမှီတဲ့ပြင်စုံသေးတဲ့ကုံဆွေးပြဝတုတွေဖြစ်မျိုးတို့ဆက်ရောက်ကြုံကြရတယ်။ လေတို့တို့ထံမှာငွေစားတော့ Inspector ကိုဖြုတ်ပြရေ၆ပြကင်း Inspector အားခဏထားလိုက်တော့အထက်အရာရှိများကိုတော့စိန်တို့ဟာ Jesus မတင်မိတဲ့အပြင်တို့အားလုံးငတ်ပြက်ပြီးသေကုန်အောင်လှုပ်သူများဖြင့်ပို့ရေတွင်မိပါတည်ရေကိုပဲကြည်ပါပရမ Inspector တုံးကမူဝေးထိုးပြီးနောက်တို့၏အငတ်ပြက်တနာကိုတွင်နေပိုက်ဖြင့်လှလတ်စွာဖြည့်ရှင်းနိုင်သောလေယခု၆ပြကင်း Inspector ကမူငွေလည်းမစားဘူးတဲ့ ကိ S <S <preach ers> ုင so ် land, salt and salt and salt းနေမှာလေပိုက်မချရာစရင်ဖမ်းမယ်တဲ့ဒါဟာပိုက်မချရာရင်ဘာမှလုဆရာမရှိတော့တို့လိုကပသားသမားတွေအားလုံးငက်ပြက်ပြီးတေကုံအောင်စီမံလိုက်တာပဲမဟုတ်လားအမှန်စစ်စစ်တို့တို့အလို့ရှိတယ်မှာငွေစားတော့ Inspector နဲ့ငွေမစားတော့ Inspector အပြောင်းလဲမှာမဟုတ်ပါတို့လိုလူများစုကပသားသမားများအားလုံးငက်ပြက်ပြီးတေကုံအောင်ရေးဆွဲတည်ပြုထားတော့သို့မဟုတ်လက်တွေ့နဲ့ဟန်ရွေမရအောင်မဖြစ်နိုင်တော့ဆက်လက်တွေကိုရေးဆွဲထားပြီးပြောင်းအောင်လှုပ်ချရင် သက်ဆိုင်ရာရရှိများငွေပေးပြီးလို့အတိဘယ်တက်ရောက်နေတော့လက်ရှိတ nga ဥပ္ပရေအဟောင်းဆွေကြီးဟာပြင်စင်ချင်းဖာထီးချင်းများလုံးမနေပဲတအုပ်လုံးပြာကျသွားအောင်မိရှုပ်ဖြစ်ပြီးသူတို့ ਈ ဘဝမှန်ကိုပိုင်နိုင်စွာသိထားတော့အတိမပေါက်ဖွာလာတော့ထောက်ထားစာနာစိတ်ဖြင့်အသည့်ထမံရေးဆွဲတဲ့ဥပ္ပရေကိုသာသူတို့အလို့ရှိကြတယ်။နောက်ဆက်ဆယ်နေကန်တွင်သူတို့ဟာဟင်းများကိုအပြန်အလှန်လဲလဲပြီးထမင်းစားကြတယ်။ထမင်းစားပြီးနောက် တဖေယောကိုစီဖြစ်စကားဝိုင်းဖွဲ့ကြပြန်နဲ့တို့ရိစကားများမှာအကြောင်းအရာဆုံရင်လာတော်လေအထူးဆန်းများမဟုတ်ကြပါဘူးဘေသူဤသမီးဟာဘဲဝိုင်းသားနဲ့လေနောက်လိုက်ပြေးကြောင်းဘေသူဤသမီးဟာလင်းကောင်းပေါ်ပဲခလိမွေ၍ဘဲဝိုင်းသမီးကတော့အနှဲ့တဲ့မငွေယုံကိုခေါ်ပြီးချှက်ချလိုက်ကြောင်းစတဲ့ရရွေးရာကြီးရင်းဆိုင်ရှင်အောင်သိန်းကမိမូចီကိုမပီးရင်ပိုက်ကိုသိမ်းပြီးဆို၍ရခုပိုက်ချရရတော့ငါးဘိုးငွေကိုပေးဆက်ရမည်ဖြစ်ကြောင်း အညဆိုင်မှာဥဖုကျော်ကလက်ဦးကျွေးဟောင်းကိုမရှင်းလျင်နောက်ထပ်ရက်ကိုအကျွေးမရအောင်ဆိုသဖြင့်ကျွေးဟောင်းကိုဆက်ဖို့အရေးကြီးအောင်စတော့ကိုရီးကိုလာကိစ္စများအိုက်စားရနိုင်ဘေကွင်းကငားတိုးများ၍ဘေကွင်းကငားတိုးနေတယ်ဘေကွင်းကငားပော်၍ဘေကွင်းကငားရှာသည်စတော့လုပ်ငန်းဆောင်တာအကြောင်းများသာဖြစ်ပေတော့တယ်အတန်းကြသောအခါလေယုတ်ကိုအတန်းခွဲလိုက်ပြီးပြိုင်လိုက်ရန်ပိုက်စားထရာနေရာများသို့ထွက်ခဲ့ကာဟောတက်ထားသည်ဖြင့်ဒီဝော်ရင်ပေါ်လို့ပေါ်လေရှိသော တဲ့ဒွေဂျူကိုလှမ်းဆွဲပြီးဘိုက်ကိုပေါ်လိုက်တယ်။နောက်ပိုင်းတိုင်းမိနေသောငားများကိုခလီတဲ့သူဖြုတ်ထဲပြီးလေကိုရှေ့သူဆက်လော်ရင်းအစင်းလိုက်ျှောက်ဖြုတ်လာတယ်။ဘိုက်စားမှာအဆုံးထိမိသောငားများကိုလိုက်ဖြုတ်ပြီးနော်သူဟာဘိုက်ကိုနေသားကြပြန်ချပစ်ခဲ့ကလေအုံများစူွေးနေရသူပြန်လှော်ခဲ့တယ်။သူဘိုက်မှာ၅တော်ကလေးရလိုက်တယ်။၄လထနာရီတွင်တချိန်ညနေ၆နာရီကန်တွင်တချိန်ဘိုက်လိုက်၍မိသောငားများကိုဖြုတ်ပြီးနောက်မှဘိုက်ရောက်ခါ အိမ်ပြန်ရပြီ။ပိုက်လီမျာーーးစုဝေンンーーーးနေရသေーーーာရေンンာက်တောレレレ့ခါလူတစဉ်နေးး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 း အဲ့ဒီရှမ်းကုံတွေနဲ့အညာကုံတွေကိုအဖို့အေးကြည့်နေလို့ခမားတို့ချောပိုက်ကိုစူးစမ်းချကြပါနဲ့ရသမြငါမြကိုသူစီသာလာချိန်ပြေးပါဒီပြင်လူတွေထက်ဈေးပိုပေးပါမယ်တဲ့ဥပမောင်ကြီးကိုစလေကရောက်ရင်ရောက်ချင်းဥပမောင်ကြီးမှတ်သားချက်ကိုသူတို့အားပြောပြလိုက်တယ်ရက်ခင်းနေ့ကသူတို့ဟာဥပမောင်ထံမှာငွေယူယူပိုက်ထိုးရတဲ့အတွက်သူတို့ပိုက်စား၍ရသမြငါမြမှဥပမောင်ဖို့သူကြိုက်သောဈေးဖြင့် အပေးဝင်အေးဝင်ဖြစ်နေတော့ကြောင်းအီတို့တကူးတကပိုက်သမားများရှိရာတို့မားလိုက်ချင်ရင်မလို့တော့လေဒီနှစ်တော့ကိုပိုင်နစ်ကိုခြားကြတော့ပိုက်သမားများများတဲ့အတွက်အခြားကုံတွေများထံငားရောက်သွားပြီဆို၍အီတို့သူတို့ရှိရာတို့လိုက်ုံများပကသူတစ်ပါးထက်ဈေးပေါပေးပါမည်ဟုသောစကားဖြစ်လေနောက်ငားများလက်မလွတ်နိုင်အောင်အံ့အုပ်ထားလိုက်ခြင်းဖြစ်ပေတယ်ကိုရောင်းဆိုင်ကရှမ်းပြည်နယ်တုံးအတွက်သုံးငပိကောင်များကိုရှမ်းကုံတွေများအားအဲ့ရမည်ဟုသော စကားကိုစင်းစားနေတယ်။သူတို့ဖန်တီထွက်လိုက်တော့ငါးမရစင်အတွင်ပြောင်းသွားသောငပိကြောင်မှာရှမ်ပြီနေသူပြည်နေသားများတုံးစားဟုတ်ဖြစ်သူကိုသူတိရရ၍အတော်ပင်ဝမ်းမြောက်နေမိတယ်။အချောင်းမှုက"သူတို့ရေနိုးနှစ်ခွက်စွာတောက်နေသောလက်ဖက်ချောင်းမှာရှမ်ပြီနေမှာလာကြောင်းဈာပူနောင်းဝရှီထားသည်ဖြင့်သူတို့တို့ကလက်ဖက်ချောင်းကိုထုတ်လို့ပေးချသောရှမ်ပြီနေတောင်းသူများသူတို့ဟာတပံဆောငပိကြောင်ဖြင့်အတုံလှပြန်ပြုတ်လိုက်ရခြင်းတော့ဝမ်းမြောက်နေခြင်းဖြစ်ပေတယ်။ အဝမောင်းကိုဇလေကငါးမျိုးကိုချိန်ပြေးလိုက်ပြီးနောက်သူတို့ဟာလက်ဖဲ့ဦးကိုစီဖြင့်စကားဝိုင်းဖွဲ့ကြပြန်တယ်။ဒီဒီချိန်တွင်တော့ကိုလူမောင်ကရရပညာရှိများထံမှသူတဆင့်ကြားနာပူသောကာမစန္ဒရာချံပါသောများကိုတစ်တခတ်ခွားပြောပြနေတယ်။တရရရလဲပါတယ်မဟုတ်ပေါင်းလဲပါတယ်စင်ဦးကင်းလဲပါတယ်ခယူတင်လဲမလို့ဘို့စုံလို့ပေါ့။အီမျိုးဖြင့်မပီသေးပဲသူစနီးမဖွာတတ်ဟာကာမစန္ဒရာချံပါအချက်လက်များနဲ့ ပဲချာနေညညွ့ရွေပဲချာနေကွဲလဲနေကြအောင်စသဖြင့်လေဝေပန်ဆန်းဆီရပြနေလိုက်သေးတယ်နောက်ဆုံးတွင်ကိုရောင်းစိန်ကကွင်း내နိုင်တွေ့ကြရပေါက်ကြရစကားများမပြောရန်အတွက်သတိပြလိုက်မှရှင်းလာတော့တယ်နေ့လထနာရီကတွင်ပိုက်ကြိန်လိုက်ရန်လျှော့ကိုခွဲလိုက်ကြဗျာနေသူတို့အလုံးပိုက်မှမိသောငားများကိုမဲရွေဖြုတ်နေစဉ်ပြောင်းလို့မပြင်းနေဟုသောအာနာရှင်ဆန်းဆန်းတန်ကိုကြားလိုက်ရသဖြင့်သူတို့အလုံးဖဲကြည့်လိုက်ကြရ လူတ <C> e <AR> ော့ရောက်လို့လောင်းလေလေအလေမနေရဘူးတို့ကတာဏတ်ဖြစ်ချိန်သားသောအင်းအင်စပက်တာဟာအာတင်စွာနေလိုက်ကြရတယ်။ဒီသူ့မြမလုပ်ဝင်တော့ပြီ။တို့ကအငိုက်မိသွားကြပြီ။တို့ငါများကိုမဲရွေဖြုတ်နေခြင်းအင်းအင်စပက်တာဟာအလစ်ဝင်ဖန်လိုက်ကြပြီ။တရားပိုင်စီရင်သမျခန်းစားရတော့အင်းအင်စပက်တာနဲ့တကွာသူ့တော့တော့ပါကျိုးများကတို့တို့ဥပိုင်များနဲ့တကွာငါများကိုပါတင်းယူကြတော့တယ်။ ဒီနောက်ထ로우အားလုံးအမိနေရက်နဲ့အသက်ရွယ်မကမိဘနာမည်များပါရေးမှတ်ပြီးဇော်ဘတ်တူဥတီခေါ်ဆောင်လာခဲ့တော်ရယ်အားလုံးပြီးညနာသေးကလေးများဖြင့် Inspector ကြီးလေးနောက်မှလှော်လိုက်ခဲ့ကြရတော်ရယ်ကိုတော့ဆိုင်ကအင်း Inspector ကြီးလေးနောက်မှသူရဲ့လေးလေးကိုလှော်လိုက်ရင်သူ၏ရှိရီကိုရင်လေးစွာဖြင့်ညောင်းမှန်းကြိရှာတယ်ဒီလိုသာပိုက်စားတိုင်းအင်း Inspector ကလိုက်၍နှောက်ရှက်နေမိဆိုပါကသူ၏ရှိရီမှာတွေးဝင်းเสียရပေမည် ตะคูบิ๋นป่ายเลซูเตียาเลซวยอูมิผีอยู่อเนซงดางวีรออัจักขันยาบิอยู่มิเบเปงจันเบเปงพั่นยาบะมะจันมาไนเย้งย่ายคุยกางั้นบะบอปั่นบะโลอูมามะจันไนมาตะคูรอฉิบาเดอินสเปคโตมินเยเตียาซวยอินอซวยบะซีซงกะลีอเนจิ้งอยู่บิป่ายกะลีเมียกูรอเปียนบิตะนาเกบะเตียาซวยแล้วคาจารอป่ายซอทะเทหลาวโกตะติกันปิสิพิ จาเตียนตีนပြလိုက်ရင်ဖြစ်နိုင်ပါလေအဲဒါလိုတနာခိုင်ရောဘယ်လိုနေမိမသိဘူးဆိုပြိုင်မဲ့အင်စပက်တာမင်းဟာလက်မစားဘူး रे กวยလက်မစားဘူး रे အဲ့ရထဲမှာတဒင်းပြနေတယ်တချို့ကတော့လေလက်မစားပြိုင်မဲ့ကိုတော့စားပါ रे กัว रे နဲနဲလောက်ပူပီးကြည့်စမ်းပါမင်းလူဖျားတာမှမစားပဲနေမလား रे ဒီလိုသာလက်မစားဘူးဆိုရင်အင်္ဂလိပ်မင်းစီကစက်ခါလိုက်တဲ့ထုံနှံစင်လာကြီးတခုလုံးဟာကမောက်ကမ ဖြစ်ကုန်မှာဗောတဲ့တနိုင်ဘူးလေရွာရောက်မှအများနဲ့တူမိစဉ်ជីកရာမှာပဲရွာရဲ့ရှိ Inspector ကြီးဒလန်တို့မဟုတ်နိုင်ငံရေးစကားဖြစ်ပြောရရင် Inspector ကြီးလက်ဝေခံအိမ်တို့ရောက်တော့ခါ Inspector မင်းကသူဟာပိုက်များကိုတတိကံပစ္စည်းဖြစ်ရုံးတင်ထားတရားစွဲဆိုမှုဖြစ်၍တရားဆိုင်ရမယ့်နေ့ရက်ကိုရက်ရက်စကြီးမှသဖြင့်အကြောင်းကြားလိုက် miş ဖြစ်သောယခုတရားခံများဟာတရားဆိုင်မယ့်နေ့ရက်တွင် ဆောင်တေးမ ణి ပဲဆက်လက်လာပါစီဟုလေတာဝင်ခံယူနိုင်သောလူကြီးလူကောင်းတို့အုပ်ကိုအာမခံပေးပြီးပြန်သွားနိုင်ကြောင်းပြောပြသည်အသည့်ဒီမိမိတို့နီးဆက်ရာလူများကိုခေါ်ယူအာမခံယူစေပြီးတော့ပြန်ကြမည်ပြုတွင် Inspector Dylan ကဘိုက်ကိုပြန်လို့ချင်းရင်းငွေဘလောက်အကုန်ခံနိုင်မလဲဟုသူတို့အားတွေးရူဆန် nare သူတို့ကလည်းမိမိတို့အကုန်ခံနိုင်သည့်ငွေကိုကြောချလိုက်သည်နှင့်တစ်ပိုင်းနဲ့ Dylan ဟာ inspector ထံသို့တွားယူအစီရင်ခံသည်။နောက်ဆုံးတွင် inspector ဒိလန်ကဈာတယ်မှနေ၍လော်လေပြမှုဆောင်ပိုက်သမားများဟာတအုပ်ကိုငွေ30 25ကျပ်20ဆသာဖြင့်ပိုက်များတဲ့သူကိုညှားလိုပေရာကမိမိတို့ပိုက်များကိုယူပြီးညှိုးနွမ်းသောမျက်နှာများဖြင့်ပြန်ခဲ့ကြရသည်။ gainyardi တော်တလင်းလာသည့်တည်းသောနနက်စောစောချင်းဖြစ်ပါသည်။ကိုရောင်းစီယာအင်းရှိဘတ်တွင်ထုံနာသောမိွက်ဝက်ရှိနိုင်ငုပ်တုပ်ကလေးထိုင်ကလက်ဖက်ရည်တောင်းနေသည်။ တိမဆုံးလွန်လာသည့်၍ပဝန်းကျင်တွင်လူသားသူသားများစိတ်ຕົန်းနေပါれသို့သောသူတို့ရွှေရွာတွင်ဒီချင်းတီခား၌ဇာရများဖြစ်သောဖယားရှိခိုးသင်ဈေးစီသင်ကလေးများကကွက်တီးကွက် जा ဇာရစာပြုပေပြီသူ၏နေမြက်ဆောင်တို့အိမ်မှဥဖိုးကောင်ဟာဖယားရှိခိုးပြီးနောက်အမျှပေးဝေကမြေတာပင်ပို့နေပြီစိတ်ငြိမ်သောအာယုံဥုံချိန်ဝဲဇာရနာပျော်ဝဲသောဥဖိုးကောင်၏မြေတာတေးတန်ဟာပြန့်ဝဲနေလေပြီ ဒုက္ခဒေါမနတာတောကပိဋိယဝမိတို့ဖြင့်တောင်းလောင်းလေးရှိသောလူပောင်းအားဦးဖိုးကောင်အားသူဤမေတ္တာရည်စင်ဖြင့်ပတ်ဖြန်းနေလေပြီ။သို့သောလူပောင်းအားတောင်းလောင်းလေးရှိသောအနိဋ္ဌာယုံမိတော့များဟာငိမ့်သွားပါ၏လော။ဩမငိမ့်သေးပါ။ငိမ့်သည်ဖြစ်စေမငိမ့်သည်ဖြစ်စေဦးဖိုးကောင်ကတော့သူ့ရဲ့ယုံကြည်ချက်အရမေတ္တာကိုသာနေစဉ်ပို့ပါရဲ။သူပဲဝန်းကျင်၌အနိဋ္ဌာယုံမိတော့များပို့၍တောင်းလောင်းနေသည်ကိုမြင်ရလေလေ သူကမေတ္တာဟုသာစ조사ပို့လေလေဖြစ်ပေတယ်။ကိုတော့ဆိုင်ကတောက်မိဟုဗဇက်စီတို့မျှော်ယူလာတော့၎င်းဖြစ်ဤပကံနဲ့မှ၎င်းကိုမတောက်မိပဲနိုင်နေမိတဲ့တိုင်အောင်ဦးဖိုးကောင်ဤမေတ္တာသိဒံဝေရင်မှုနေလေပြီ။၄စဉ်နေတိုင်းသားနေရခြင်းဖြစ်သောကြောင့်မေတ္တာပို့တဲ့၌ပါဝင်သောစိုးလို့တဲ့နတ်ရိပယ်များကိုနားလေနေသည့်တိုင်နာယီဝါကနားရင်နေပြီ။မျက်မှောက်တွင်ရင်ဆိုင်နေရသောဒုက္ခတော်မရတာ တော့ကပြိတိဝါရကိုခေတာများမေ့ရောသွားတည်တိုင်းဦးဘိုးခောင်ညစ်တာဒေးတန်ဝေជីနူနေမိရာမှာညစ်တာဒေးတန်ဒါတောက်ွယ်သွားယူမျက်မှောက်ကိုပြန်ယူညနာမူလိုက်တဲ့ခါ၌ဖိလို့ဒါငိုလိုက်ချင်အောင်ဖြစ်သွားရဗျာနည်းဦးဘိုးခောင်ကတတော်အပေါင်းတို့ရံမရှိကြပါစီနည်းတဲ့သို့တော့သူတို့နိုင်ဘေးရများဟာဝိုင်းပက်လည်းရရှိကြပါတယ်အင်းအင်စပက်တာယံပကြီးမရယံအင်းဒါကြီးယံယံညံမျိုးစုံလို့ ဟုတ်ပြီဆင်းရဲခြင်းပေါင်းမှကျဉ့်လွတ်ကြပါစေသတည်းတိုးတော်တို့ဟာဆင်းရဲခြင်းနှောင်တွယ်၌နစ်သက်နစ်နေရပါတယ်ပြီးတော့လဲစိုးရိမ်ကြောက်ကြခြင်းမရှိကြပါစေကုန်သတည်းတိုးတော်တို့ဟာအမြဲတစေစိုးရိမ်ပူပန်နေကြရပါတယ်ငါမဟုစိုးရိမ်နေကြရတဲ့ Inspector Min ပိုက်ဖမ်းမိသားမကိုစိုးရိမ်နေကြရတယ်သူပဲ Inspector Min ကကိုင်းနှဲမှာပိုက်ချမှုနဲ့ရုံးတင်တရားဆွဲဆိုထားလို့ မင်းကတကြီးမင်းကနှစ်ပြန်တရားသွားဆိုင်ရမည်ဟုသူတို့ကလာကြောင်းကြားတော်သည်တွင်ယနေ့မြို့တပ်ပြီးတရားဆိုင်ရမည်။ဉံွေများဘယ်တော့တတ်မလဲ။ထောင်းများစနိုင်အောင်မလားဟုလေစိုးရိမ်နေရသည်။သူရင်သွေးနှူးမှလည်းဘာကစပါပြီးဘယ်လိုဖြစ်သင့်မ िति ညါလုံးဝန်းသွားပြီးတင်းကြီးတညူညူဖြစ်နေရ။မယ်စိမ်မှာတညလုံးမအိရပဲပြုစုနေရတယ်။လက်แทရှိသောငွေကလေးများလည်းတရီတရီဖြင့်ကုန်မီဖြစ်ရ။ เสียกวนตม้าก็มโคนายริะดะโซนทุกข์ဖြစ်ต่อมาซู้หยิ่นยาเรသူอาตะปิ้งก็สาตื่นๆชะနေมีโดยเรငยี삐ซาเซเนี่ยอินดิคကြီးสอบ삐ซาเฉยနိုင်ดูอ묘ๆไสกู้ยินทาดอไสกู้ยินเอ็มแมมะมาลွิ่นเปี่ยวดอลีบีเสียอะเปี่ยวดูตะหยอกบีบีวานตายะเมคะอะจี้เจวานตาปิไลดึลุดุขขาเนี่ยยินสรรยาติคามะไนเลมะแจมมะซีได้ออมเบวานเนอ้างแห่နေมีโดยเรดาวเซยตอดจาซุย โหลมอนเนอร์กวาอัจฉะไพดวาเมฮามโยโตเตียาสั่นตวายันตูอาขอเนบีบีตูอามิวะกโกยูยวยทายามะทะไลกาโอเคลาเมบิ้วคนาลีซ้ายมาอูฮูล้านเฮไลบีเนาะเอ็งแกนเน้โตวนลาเกเดเอ็งแกนเน้ชีเอ่ยย่าบอเรวากาเมเซ็งกาเชปิ่ละเปิ่เน่เอ็งมอตะเนลิบีตะญาลองวอนดิบิ่เปิ่ต้อเนดอคลีนูวามะเอมมะนีชูซูกะยะยวยยะคุโมปิเมนน้วเนลุงลาเปิ่แฮมซองไนเม အိပြော်သွားဟန်တူပါတယ်။သူဟာမေစိန်အားနှိုးရမည်ကိုပင်မနှိုးရအောင်ဖြစ်ကနိုင်နေပြီ။မေစိန်ပေးမှာတော့ဒီလုံအောင်ရှစ်နှစ်ရွယ်နဲ့ဆောင်းနှစ်ရွယ်ကလေးနှူဟာဝန်းတော်လွွင့်၍အားရင်များဆုပ်ယုပ်နေဟန်ဖြင့်မှိနေကြတယ်။နောက်ဆုံးတွင်ကုတောင်းစိန်ဟာမနှိုးမဖြစ်တော့၍မေစိန်ကိုလှုပ်ကားလှုပ်ကားနှိုးရတော့တယ်။အတန်ကြာအောင်နှိုးမှပင်မေစိန်ကညလုံးပြူပြဲတဲ့အဖြစ်ထထိုင်နေ။သူကညှို့ပြူသူတရားဆိုင်သွားတော်မီဖြစ်သော ရ ෝජ လာရမေစင်ယာဥပမောင်ထံမှာငါးပေဖြည့်ယူထားတော့ငွေ၃၀ကိုထုတ်ပေးလိုက်ดิမေစင်ကြီးခလေးနှောက်တော့ပို့နိုင်ကွာဥပမောင်စီကငါးပေနဲ့ငွေထည့်ယူပြီးဆရာလေးပါလီခေါ်ပါ Inspector နှောက်ရှဲလို့နေကင်းပဲပိုက်မချနိုင်ရင်ညဘက်ကိုချပြီးဆက်လိုက်တာပေါ့နော်။အိုးတော်တာပိုက်မှုကိုគេစားပြီးတော့ကြိတ်ထုတ်ခဲ့ပါ။ဒီခလေးနှောက်တော့တော့တုတ်ကြည့်ပြီးတော့စီမံမှာပေါ့။ဒီနေ့ပဲရက်စရာကုတုပ်ဘောကိုခေါ်ကူမယ်လေ။ဒီနေ့နားမှာတခြားဆရာကောင်းတမားကောင်းဆိုလို့ ချီမမရှိပဲကိုအေးခွေမင်းတော်စိုးစာကြည်လို့လိုက်ပေါ့။ခဲဒါဖြစ်လဲငါသွားတော်မယ်နော်။ကန္နာမကူလူမောင်တို့ဆောက်နေကြတာအားနာစရာကြီး။မင်းစိန်ကခေါင်းကြီးပြလိုက်တဲ့ဖြစ်သူဟာခမောက်တလုံးကိုဆွဲဆောင်ယူပြီးတထောင်ကိုပါဆွဲပြီးကန္နာတို့ဆင်နေတယ်။ကန္နာတွင်ကကူလူမောင်နဲ့အခြားပိုက်သမားသုံးယောက်ဟာလေတစင်းနဲ့သူအားဆောက်နေသူကိုတွေးမြင်ရတယ်။ဥပိုလ်စည်နိုင်နိုင်ငံစကားများကိုအဘောင်အယင်းတန်တန်နဲ့ပြောဟောခဲ့တော့လူငယ်ကိုလည်းလေတဲ့နိုင်တွေ့ရတယ် တော်တွင်ငယ်ကရွာရှိစားကြီးတိုင်းမှုဖြစ်၍နောက်ဆုံးပေါ်စာအုပ်များကိုဝယ်ရန်ရုတ်တိုလိုက်မည်ဟုဆိုရဲလေကိုကန်းဆက်မှခွာလိပီကိုလူမောင်ကလေဘက်မှလော်၍ကိုတောင်းစိန်နှင့်အခြားပတ်သောများကလေဦးနှီးရှိတန့်များမှထိုင်၍လော်စားရဲလူငယ်မှမူလေလေ၌ငုတ်တုတ်ကလေးထိုင်၍လိုက်ပါလာရဲမိသူများစကောင်းပြောကြပါပြီအချိန်ရွယ်တွင်ထုံးတေအန်သောရောင်ကြီးဟာထွက်ပြူစားလာသေးတော်လေရှေးပြေရောင်ကြီးမြင်ကလေးများက ဆန်းစာပြုနေပြီ။လေလုံသူများကခုတ်ကဲနေခြင်းရှိပဲ။တစွစွတက်တံပြီးတွေ့ရင်ညီရင်ဖြစ်လော်နေကြပြီ။လေလောတင်သားရထားတော့ယောက်ျားကြီးလေးယောက်တောက်ခချင်းဖြစ်တော့ကြောင့်လေကလေးမှာရေပေါ်ဆက်၍တရိပ်ရိပ်ပြေးနေလေပြီ။တိုက်ဖောင်များ၊ဧရာပင်အုပ်များကိုတိုးဝေတော့ရသည့်အခါ၌လေချိန်ဟာတန့်သွားတယ်။ထိုခါမျိုးတွင်ယောက်သားဘာသာဟုတံမြိုင်ကျွှဲကျော်အာယူ၍ကြီးလေးလေး တနင်္လာနေ့ကတွေ့ပြီးအစာိုက်လောကြတော့ကြောင်းအတားစီများမှာလွင့်စင်ရှောင်ဖဲတွာရတယ်ဒီလိုနဲ့နေကလေးပြွန်တွင်သူတို့သွာရလန်းချောင်းကြီးတဝက်ခကြီးဖြစ်တော့မေပါလာညောင်မင်းတို့ယောက်ခဲလီပြီးအဲကြောင့်ပါလာတဲ့ကုန်းရံကလေးများနဲ့မေပါလာကိုတင်မြောက်ပသားပြီးတရားဆိုင်တဲ့အခါမှာချောချောရှိရှိနဲ့ိတ်ဆာပြီးတော့အခုညီဝိုင်းလူမိုက်မှပါလို့စွမုံကောင်းများတောင်းကြတော့လေပဲမှာကုလူမောင်ကလေဦးမလူများလှန့်၍တရိပ်ပြလိုက်ပြီနော် ကိုယ်ကတိုင်းလေအင်းကြီးအိမ်တွင်မှအတင်းရလာသောကွံ့ရံကလေးကိုယူထုတ်လိုက်တယ်။ဤတွင်မှကိုတုံးစိနေတကားအခြားသူများလည်းမိမိတို့ယူဆောင်လာသောကွံ့ရံကလေးများကိုတီးတီးခိုင်ပြောင်း၍အမေမေပါလာခမား။ဒါပေမဲ့တာမီးများကကွံ့ရံကိုတင်းမြောက်ပတ်တာပါဗါတယ်။တရားဆိုင်တဲ့အခါမှာအေးချမ်းတဲ့ပိတ်ဆပ်ပြီးတော့အောင်"ကူညီဝိုင်းလို့မိုက်မတော်မှုပါအမေမေပါလာခမား"ဟုကျွတ်ဆိုနေကြတယ်။"မင်းမိုက်ရှင်မေပါလာ" မိကုံနေထိုင်ရာညောင်မင်းဟုသူတို့ဆွေးပြထားသောညောင်မင်းမှာမိမှာညောင်မင်းငယ်၄၅ပင်ပိုင်းရန်လျဲရှိ၍အလယ်မှာညောင်မင်းကြီးတစ်ပင်ကကြီးကြီးကျယ်ကျယ်အုံမိုးလျက်ရှိပြီးတုံညောင်မင်းအောက်၌နတ်စင်တစ်စင်ရှိ၍အတွင်၌အမျိုးအမည်မခွဲခြားနိုင်သောနှယုတ်၄၅ရုပ်ရှိသည်။မေပါလာအမည်ရှိသောမိမတစ်ယောက်ကိုကြားတတ်၍တရားမှဒီညောင်မင်း၌နတ်စိမ့်ဖြစ်နေသည်ဟုအယူရှိကား မေဘာလာဟုခေါ်တွင်ခြင်းဖြစ်ပေသည်ကလာတွေတရားခြင်းဖြစ်တော်ကြောင့်ကလာများကိုစိတ်ညာလေရှိသူဖြစ်သဖြင့်သူပိုင်၏အတွင်း၌ကလာစကားပြောလျင်အမျက်ထွက်ပြီးဖမ်းဆားတတ်သည်ဟုအဆိုရှိကြသည်သို့သောလေညောင်မင်းနှင့်မနီးမဝေး၌ကလာများဟာအေးရန်ကင်းစွာဖြင့်လေယာလောက်ကန်နေထိုင်ကြသည်တကားရေလံခီသွားသူများကလည်းလိုင်းလီတန်းခြင်းရှိပဲရေလံตายာစီရန်ကြီးမန်းပတာကြသည် ရဆိုင်တို့များကလည်းတရားနိုင်ရန်ကြီးမှန်းပါတာကြတယ်။နွားပြောက်သူကလည်းပျောက်သောနွားကိုပြန်တွေ့ရန်ပါတာကြတယ်။တံငါသည်များကလည်းတံငါများပေါ်၍ရှာဖွေရန်ရန်ပါတာကြတယ်။တေလေနိုင်ရင်သက်စွာလိုက်ပါလာသောလူငယ်ကသူတို့၏အပြုတ်မှုကိုတေော်လိုသောပြုံးပြဖြင့်ကြုံကြည့်နေရမှာ။အောက်တွင်လူကြီးကခလေးမိတ်မဲများအာသနာကျင်သာစွာကြည့်နေပုံမျိုးတို့ပြောင်းလဲသွားတယ်။သူက မန္တရားကိုရှာဖွေနေသောခေလူငယ်ပြီပြီညီကြီးနှင့်ဝေးကွာနေသောနှက်ကိုအယုံကြည်ရှိသူမဟုတ်ပေပျို့ကိုတောင်းစိန်တို့ကိုလူမောင်တို့ခမားတို့မေဘာလာဟာအလကမေဘာလာဆိုတာတုပ်လက်တွေးပြရင်ခမားတို့ယုံမလားညီသူမျှပြန်ပြဖြစ်ပေလူငယ်အားသာမျိုးလုံးဝန်းကြီးများဖြင့်ကြီးနေကြသည်ဤတွင်လူငယ်ကထာယာမထားလိုက်၍ခမားတို့အဆောရှိတယ်မို့လားဟောတုပ်ကမေဘာလာကိုကလာမယာလို လားနဲ့ပြေးသပြီးဟော်ဒီလိုကလာချင်းဆူဟော်ဒီလိုကလကကပြလိုက်အောင်မေရောရောဆူဆိုပင်လူငယ်ဟာရမမာပူလီလေးတေလီဆာဘေလင်ဆာဟုဆိုတာကလမလေးများကတ်တဲ့ကဲ့သို့ဘဲလက်ကိုတင်မဆုံတွင်ထားပြီးညာလက်ကိုမြောင်၍အညိုကလေးတထောင်ထောင်နဲ့ဟိုဒီဒီဝှေ့ရရင်ခါကိုချက်ချက်ကျဘဲညာရိမ့်နေ၍ကနေတော်တယ်ကိုတော့ဆိုင်တို့ကမေဘာလာကိုကြောက်နေတဲ့ပင်အောက်ကြီးမနေနိုင်ပေ အာယာပါယာကြီးမောနေကြရဲအတန်းစား၍လေိုဆက်လက်လော်ထွက်လာခဲ့ကြရတွင်လူငယ်ဟာလိလေမှထိုင်၍နတ်ဆုံးကဝီသစီအင်းအိုင်မန္တရာလက္ခဏာပေရင်ဆတ်သောဗရေတရေ့ယဉ်ကျေးမှုလောင်းကြီးကြီးဟာတောရွာရှိတော့သူတောင်းသောများအမြင်မှမရအောင်ပိတ်ဖုံးထားပြီးဒုတ်တမှုမရှိအောင်လဲကာစီထားကြောင်းဤဗရေတရေ့ယဉ်ကျေးမှုအစဉ်လာဆွဲလမ်းများကိုအမြင့်ပါလှမ်းပြီးချိုးဖျက်ပြစ်နိုင်မှ တော့သူတောင်းသားများတိုးတက်နိုင်ဖြစ်ကြောင်းသာသဖြင့်ကိုရောင်းစိန်တို့ကောင်းကောင်းနားမလို့တော့စကားချင်းများကိုတုံကဟေါ်ပြောရင်လိုက်ပါလာခဲ့တယ်။တော့ရွာရှိတော့သူတောင်းသားများ၏လူရန်စိမနေနိုင်ဘူး။အသည့်ပညာကင်းမဲ့ဘုံတို့ကိုဟောရင်ပြောရင်ဖြင့်ကိုရောင်းစိန်တို့ဤစိုးရလာတော့သံဃာတွေဘဝသူစကားဆာရောက်လာတယ်။အဲ့ဒီလူရန်စိမနေနိုင်တဲ့တော့သူတောင်းသားတွေထဲမှာခမရတို့သံဃာတွေက ဆိုးဆုံးဆိုပါတော့ဗျအပင်မန်းဆုံးလူတွေဖြစ်ပြီးအစင်းရဆုံးလူတွေဖြစ်နေရတယ်တံငါသည်ဆိုပြီးလက်ရှိလူဖွဲ့စည်းတဲ့မှာပါဝင်ခွင့်မရအောင်ပိုင်းပွဲထားခြင်းခံနေရတယ်ဒီတိုင်းကြည့်ဖို့အထူးလူဝတ်တဲ့လူသုံးကုန်တွေကိုထုတ်လုတ်ပေးနေတဲ့လူတွေဖြစ်နေပါလျက်နဲ့ထိုက်တဲ့အကျိုးခန်စား권ကိုခမရလို့မမျော်လင့်နိုင်ပေမိုင်းဆိုင်နဲ့တုပ်ပြန်မှုကသာခံယူနေရတယ်ဘာကြောင့်ဒီလိုဖြစ်ရသလဲတို့တော့အကြောင်းရှာရမယ်လူငယ်မျက်နှာပေါ် လူငယ်တို့၏စောစောကကလီကလက်မှုရာလုံးဝပြက်ွက်၍လူငယ်တို့၏ဆေးရထားတံကြီးမျိုးဖြင့်သွေးရောင်လှံ့နေသောမြင်နာတွင်မျက်မှောင်ကြီးကိုကုတ်ထားကစိတ်ပါလက်ပါပြောဆိုနေသည်။စောစောကဇကားများတွင်စိတ်ဝင်စားသောကိုတောင်းစိန်တို့မှလည်း"တခုသူတို့၏ဘဝနှင့်ဟပ်မိယူ၍သူတို့လက်ရှိခံစားနေရသောဝေဒနာကိုထုတ်ပေါ်ပြောကြားလိုက်သည့်အခါ၌က"လေလောကိုတည့်ရန်ကနားထောင်မိသည့်အထိစိတ်ဝင်စားလာကြသည် အဲ့ဒီအเจ้าရင်းကဘာလဲခမားတို့လူစိမ်းမမိကြအောင်လူစိမ်းမတူအောင်စောက်ချငက်ပြတ်နေရတဲ့အเจ้าရင်းကဘာလဲလူငယ်ဟာသူ့ဇာတ်ကိုပြန်ကောက်ယူပြောလာရမှာအိန္ဒိယတွင်ခိတ္တရပ်တန့်လိုက်သောကိုရောင်းစိန်တို့ထံမှအဖြစ်များရနိုင်မလားဟုသူတို့အားလုံးမျက်နှာကိုတအုပ်စီလိုက်လံစူးစမ်းကြည့်ရှုနေတယ်အတန်းစား၍ညီ दू ထံကမှအဖြစ်ရရှိဖို့အပေါ်မှသူ့ဇာတ်ကိုပြန်ဆက်တယ် အဲ ala, ့ဒ <ou, Jean. S 1> no ီတောင်းရင်ကကံမဟုတ်ဘူးလက်စရာမဟုတ်ဘူးစာတာနဲ့လည်းမဆိုင်ဘူးလက္ခဏာဗေဒင်နဲ့လည်းမပတ်သက်ဘူးခမ ्या တို့ဆင်းရဲရတာအဲ့ဒီဟာတွေကြောင့်ပါလို့ခမ ्या တို့ဆွဲမှတ်ထားတာကတော့အုပ်ဆိုးတဲ့လူဒန်းစားကသူတို့အပြစ်ကိုဖုံးကွယ်လိုတဲ့သဘောနဲ့အဲ့ဒီမူမမှန်တဲ့အကြောင်းပြချက်တွေကိုတုံးပြီးတွင်တွင်ကြီးမိုင်းတိုက်ထားလို့ဖြစ်တယ်။အဲ့ဒီမိုင်းတွေကိုလွင့်စင်သွားအောင်တအားမှုတ်ထုတ်ပစ်လိုက်ပါခမ ्या တို့မျက်စိရှိမှာ အမြင်သာအောင်ခိုင်လုံတဲ့တကယ့်မူမှန်အကြောင်းရင်းဟာဘွားဘွားကြီးပေါ်လာပါလေ။အဲဒီအကြောင်းရင်းကတော့ခမားတို့တန်50ကြီးပဲ။လူငယ်ဟာသူ့စကားကိုရနာလိုက်ပြန်ယူပြီးသူ့ရဲ့စကားလုံးများဟာကိုရုံးစိန်တို့ဟာဆွေးငင်နိုင်စွမ်းရှိမှရှိ။အ깨ခတ်တော်သဘောဖြင့်လူစေးတက်စီလိုက်လံကြิရှုနေပြန်နေ။ကိုရုံးစိန်တို့တို့ရာလူငယ်စကားကိုစိတ်ဝင်စားစွာနားထောင်လ يه ရှိကြသော်လည်း လူငယ်ဤစကားများကိုအတိတ်ဘယ်တိကျပြတ်သားစွာကောက်ယူနိုင်စွမ်းမရှိသလိုတို့၏မျက်နှာပေါ်တွင်တွေဝေသောအရေးယောင်ကလေးများချက်တန်းနေတယ်။ဒါကလူငယ်ကလည်းယိတ်မိသလိုအနေငယ်ပြုံးလိုက်ခါခမားတို့ကောင်းကောင်းနားမရှင်းကြဘူးထင်တယ်ဟုတ်လားရှင်းရမှာပေါလိခမားတို့နားလိုက်တာဖြစ်နေတယ်ခမားတို့ဘဝနဲ့ဟပ်မိတဲ့အကိုအားထောက်ထားနေတာတုပ်ရှင်းပြပါမို့တွင်တွင်ကွက်ကွက်ရှင်းလင်းသွားစေရမယ်။ကဲဒီတော့လက်ရှိ တငါဥပဒေတွေကိုခမားတို့ရဲ့လက်တွေ့အလုံးနဲ့ဟပ်ပြီးခွဲကြံစိတ်ဖြာကြကြရအောင်ဥပမာဆိုပါတော့ဗျာခမားတို့ထဲကกระပတ်ချင်းတဲ့လူတယောက်ဟာအစိုးရလှုပ်တဲ့လေးလံမှာกระရတ်တလုံးကိုဝယ်ယူလိုက်တယ်ဆိုပါတော့ဗျာဒီတော့အဲ့ဒီกระရတ်ပတ်မဲ့လူလိုင်းနိုင်ရမယ့်အချက်တွေကိုတငါဥပဒေကဘယ်လိုများညွှန်ကြားထားလဲกระပတ်ပတ်ဖို့တမန်တုတ်တဲ့အခါမှာလက်ဆက်တမန်သာဖြစ်ရမယ်တမန်မေးကနားပင်းနိုင်မဆိုင်ရခံမှကန်ရရဲกว่าလူငယ်မိအိုကိုကိုလူမောင်က ဝင်ရွေးဖြစ်လိုက်တယ်လူငယ်ဟာသူလူကျင်သောဖြဖြစ်တော့ဖော်ပြတဲ့လားလက်ဖြစ်တဲ့ချက်တွတ်လိုက်ကရွှေထုတ်လိုက်လီအဲဒီလိုတမန်ရဲ့ဘေးနဖက်ကနားပင်းနိုင်မျိုးကိုညက်ပြီးစိုက်မထားပဲနဲ့နောက်ပြီးဒန်းလိုခေါ်တဲ့ကြားကံမပေးပဲနဲ့ရိုးရိုးလက်နဲ့စေဖို့ထွာတမန်ကိုတုံးပြပြီးခမရိုးရေပတ်လိုဖြစ်နိုင်ရင်လားဟာဘယ်ဖြစ်နိုင်မလဲကွာဒီလိုနားပင်းနိုင်မစိုက်ညမကံမင်းနဲ့ရိုးရိုးလက်နဲ့တမန်ကလေးနဲ့သာဆိုရင် စိတ်ထရတဲ့မန်သွင်းကရေအားကိုမခံနိုင်မေးဒီတမန်ကျုပ်ပေါက်တော့မှာပေါ့ကွဒီတော့ဖြစ်နိုင်အောင်ဘယ်လိုလုပ်ရမလဲတမန်နှစ်ဖက်ကလာပင်းနိုင်များကိုညှက်ဆိုင်ပြီးဘေးတစ်ဖက်တစ်ချက်ကနေပြီးငံခံပေးရမှာပေါ့ကွဒါမှသာတိုးဝေးတဲ့ရေအားကိုမကျူးမပေါက်အောင်ဒီတမန်တောက်ခံနိုင်မှာပေါ့ No ဥပရိကအဲ့ဒီဖြစ်နိုင်တဲ့ချက်ကိုဖွင့်ပြပေးမဖြစ်နိုင်တာကိုဖွင့်ပြထားတယ်မဟုတ်လားဒီတော့ဥပရိရဲ့ဖွင့်ပြချက်ကြောင့်ခမလို့ဘယ်လိုလုပ်ကြလဲ ဟုတ်ဒါအရှင်းကြီးလွယ်ကလေးပဲကွာ inspect ကိုငွေပေးပြီးလောက်ရတာပေါ့အဲတွေ့ပြီမဟုတ်လားခင်များတို့စော်ကားထားတဲ့ဥပဒေကိုခင်များတို့ပြောသလိုအရှင်းကြီးနဲ့လွယ်ကလေးပါပဲခင်ဗျာဟောတို့ကတော့မဖြစ်နိုင်တာတွေကိုရှောက်ပြီးရေးဆွဲထားတာပဲကွာအဲ့ဒါမင်းတို့ဖြစ်အောင်လုပ်ချင်ရင်သက်ဆိုင်ရာရရှိတွေကိုငွေပေးပြီးလောက်ကြပေါ့လို့အိဗ်ရဲ့တယောက်တဲ့ဇကားမျိုးနဲ့ခင်များတို့စော်ကားထားတဲ့လက်ရှိတငါဥပဒေကိုခင်များတွေ့မိမဟုတ်လား ဒါနဲ့ရင်ပြေော်လားတဲ့ဘယ်ဟုတ်မလဲဗျာဂရုံးတန်းလှုပ်ကန်ခြင်းနဲ့ပတ်သက်တဲ့တန်ငါဦးတွေမှာရောအင်းလှုပ်ကန်ခြင်းနဲ့ပတ်သက်တဲ့တန်ငါဦးတွေမှာရောအိုးတန်ငါလုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းရထိုင်မှာလည်းအဲ့ဒီတူမဖြစ်နိုင်နဲ့အဆက်လက်တွေ့ရေးဆွဲထားပြီးဘျူရိုကရက်ရာရှိတွေစာပောက်ထွင်မှုအထူးပြောဖို့တော့မလိုပါဘူးနောက်ဆုံးကြုံပြောကျင်တာကခမားတို့လိုကပားသမားတွေနဲ့ပတ်သက်တဲ့တန်ငါဦးတွေပဲငွေဟာသူစကားကိုညှနာလိုက်ပြန်၍ကိုတောင်းစိန်တို့ဟာစူဇန်တို့ ၄လုံးများဖြင့်လိုက်လံကြိရှုနေပြန်တယ်။ကိုတုံးစင်တို့မျက်နှာပေါ်တဲ့စောစောကပြေဝနေသောအရေးအယံများဟာလွင့်ပြောက်သွားပြီးအလင်းရောင်ကလေးများတန်းလာတယ်။စင်စစ်လူငယ်ပြပြနေသောအချက်လက်များဟာသရုပ်တည်ပြီးသောအချက်လက်များဖြစ်နေတော်လဲ။စူးစမ်းလေ့လာပြီးဝေဖန်ဆန်းစစ်ကတိထားခြင်းမျိုးမဟုတ်ဘဲအမှုမဲ့အမမဲ့တိထားခြင်းမျိုးသာဖြစ်ပါရတယ်။ထိုးဆက်များဟုပင်လူငယ်ကဝေဖန်ဆန်းစစ်ကတင်ပြလိုက်သည့်ခါ၌ဩ ဒီလိုပါကလောဟုသဘောပေါက်သွားခြင်းမျိုးဖြစ်ပေတယ်။အစိုးရလွတ်တဲ့လေးလံမှာတက်ပြီးအင်းတို့အိုင်တို့ကိုဆွဲဝင်နိုင်စွာမရှိပဲခမရတို့လိုကပားရဆာသမားတွေတို့အတွက်လောက်ကိုင်းစားတောက်ဖို့တ nga ဥရိကဘယ်လိုခွင့်ယူကလေးများပေးသနာထားပါသလဲ။လူငယ်ဟာပြက်သွသောသူစကားကိုပြန်ဆက်ကကိုရောင်းစိန်တို့ဟာမိကွန်းထုတ်လိုက်ပြန်တယ်။ထိုမိကွန်းကိုတော့ချားသူများမဖြစ်ခင်ကိုရောင်းစိန်ကဥအောင်ဝင်းပြေးလိုက်တယ်။ကွင်းကို စိုးရပိုင်ဒီချက်တွင်စင်းရစများဟာစောင်းတလုံး၊မိန်းတလက်၊ငမရတဲ့၃ချောင်းဖြင့်ကိုင်း내၌샤ဖွေးစားတော့နိုင်ဤတဲ့။နောက်ပြီးဘေးမဲ့စောင်းယိုကြီးတဲမှာလဲဒင်းငါကြမတ်ကုန်နဲ့샤ဖွေးစားတော့နိုင်ဤတဲ့กว่า။အဲဟုတ်ပြီ။ဒီတော့ကိုင်း내မှာစောင်းတလုံးနဲ့ငါးလိုက်စောင်းယုံနဲ့ငမရတဲ့၃ချောင်းနဲ့ငါးများယုံနဲ့မိန်းတလက်နဲ့ငါးလိုက်ထုံယုံနဲ့ခင်များတို့အိန်အောင်စုရဲ့ဝိုင်းရေးပြသနာတို့ ရှင်းနိုင်ကြရဲလားဝေးပါသေးရဲ့ကွာစောင်းတလုံးနဲ့ငားလိုက်စောင်းတာကနေုံလားတလားပဲစောင်းရတယ်မိန်တလတ်နဲ့ငားလိုက်ထိုးတာကဝါဇူလားတလားပဲထိုးရတယ်ဇန်နဲ့ဝါကောင်တော်သင်းလားလိုယောက်တော့ပိုက်မှမချရရင် chainId တော့ငတ်ပေါ်အငတ်မခံနိုင်လို့ပိုက်စင်းချပြန်ရင်လေ inspect မိသွားရင်ပိုက်လည်းစုံးတရားလည်းဆွဲ ਉ မှာမို့အ ਨੇ ဆုံး댕ွေတော့အတက်ခံအောင်ပေါ့ကွာအစိုးရပိုင်းရက်ကုန်လို့ တော်တယ်လှပြေကြော်တရက်ကစပြီးအင်းသားကြီးပိုင်းရောက်ပြန်ရင်လေသူ့ပိုင်နဲ့တွင်ပိုက်ခိုးချမများတဲ့ကိုဆွဲမှမလို့ရင်ငတ်ပေါ့အငတ်မခံနိုင်လို့ခိုးချမိပြန်ရင်လေပိုက်ဆံလဲစုံလူလဲအကြိုက်ခံရအောင်မပေါ်ကွာတွေ့ပြီမဟုတ်လားခမားတို့ရဲ့ဘဝကိုခမားတို့ကိုလည်းလက်မထူအောင်စော်ကားထားတဲ့လက်ရှိတန်ငါဥပဒေကိုခမားတို့တွိတ်မို့လားကဲဒါလဲခဏထားလိုက်ပေါ့ငိုဥဥကုံဆုံးလို့စောင်းဥဥရောက်ပြန်တော့လေဒိမဲသောင်းဥကြီးတဲ့မှာ ခမရို့ကွန်ပြစ်ပြီးတာငားများရှာဖွေကြတယ်မို့လားအဲ့ဒီခါမှာအစိုးရခွင့်ပြုထားတဲ့ဒင်းငါးကြက်မက်ကွန်နဲ့ခမရို့တိကျသလားမဲဟုတ်မလဲကွာဒင်းငါးကြက်မက်ကွန်ဆိုတာကငွေရင်းငါးပြားကိုချလိုက်ရင်ဒိုးရုပ်ပေါက်တနိုင်လောက်ကျတဲ့အကွက်ရှိတဲ့ကွန်ကျဲကိုဆိုလိုတာမို့ငါးချီများသာမိနိုင်နဲ့ကုံမျိုးပေါ်တော့ကွာဘေးမဲ့ချောင်းဥထဲမှာအဲ့ဒီကွန်ကျဲနဲ့မိနိုင်နဲ့ငါးမျိုးကမရှိသလောက်ရှားပြီးကွန်စိတ်နဲ့မိနိုင်နဲ့ အရင်များတာပေါများတာကွာဒါကြောင့်ကွန်စိတ်နဲ့ပြည့်ရတာပေါ့ဥပဒေကမဖြစ်နိုင်တဲ့ဒင်းငါးကြတ်မကွန်နေတာရှာခွေခွင့်ပြူတယ်မဟုတ်လားဒီလိုကွန်စိတ်နဲ့ပြည့်နိုင်မှုဥပဒေခွင့်ပြူကြရအောင်ခမားတို့ဘလို့လောက်ကြတယ်အင်စပတ်ကိုငွေထိုးပေးပြီးကွန်စိတ်နဲ့ပြည့်ရတာပေါ့ကွာငွေမထိုးနိုင်တဲ့အခါမှာပြိတ်ိတ်ကိုပြည့်ပေါကွာမိသွားရင်ကွန်လဲစုံလူကိုလဲရိုက်ပြီးတရားဆွဲတန်းငွေတက်မဆောင်နိုင်ရင်လဲထောင်ချလိုက်တာပေါ့ကွာ အေးခမားတို့လူစုံမီလူကြီးမတူအောင်စုတ်ချငတ်ပြက်ရတဲ့အကြောင်းကိုတွေးမှောက်လားအရှင်းကြီးနဲ့အလွန်ကလေးပါခမားအဲဒီလောက်ရှင်းနေတဲ့အကြောင်းရင်းကိုတွေးနေပါလျက်ကလည်းဒီအကြောင်းရင်းဖြစ်တဲ့ခမားတို့ကိုစော်ကားထားတဲ့တက္ကရာဥပဒေကိုတော့တိုက်ဖြတ်ဖို့မလုံးမပဲအတိတ်ပြေမရှိတဲ့အဖြစ်တွေကသာရိုးမဲ့ဖွေရင်လက်ကူသာပတ်တာရင်ဇာတာကိုစစ်စင်ရင်ဘီဒင်ကိန်းကများကိုကြစ်ရှူရင်ရတရာချည်င်းနဲ့ငက်ကြငွဲကြ တေချအောင်မို့ဗျာလူငယ်ဟာစိတ်လိုက်မှန်ပါပြောဆိုရမှာနောက်ဆုံးတွင်ကိုဘွားကိုယ်ပင်မတည်တတ်နိုင်ရင်ကိုဟုသောဂယုဏတော်သောဖြင့်သူရဲ့စကလုံးများမှမောက်မှကြံတန်လာတယ်သို့သောစေတနာရှိသူသောဂယုဏတော်သောဖြင့်ဤကိုယ်တော်ဆိုင်တို့မှလူငယ်အားစိတ်မဆူအပြစ်မယူကြပါလူငယ်ဤရှင်လင်းကြရတို့၏ဘောဟမှအခြေနေမှန်ကိုသိလာရတော့လေငါငါဥရိကိုတိုက်ဖြတ်ရမည်ဆိုသော လူငယ်ဤစကားကိုမူသူတို့ဤနာရဲ၌ကလော်၍နေပါသည်။အော်တကယ်ဆိုတော့လေတိုင်းပြည်ကောင်းဆောင်လိုဤတာဝန်မဟုတ်ပါလားလူငယ်ရေ။နာနဲ့ရှိနေကံတွင်ဒနှပြုသူယောက်ကြ ारे သူတို့တရားရင်ဆိုင်ရမည်ရုံအောင်၌ဝိုင်းဖွဲ့ဆောင်ဆိုင်းရင်သူတို့အားခေါ်သံကိုသာနားဆွင့်နေကြရတယ်။အတန်းချ၍သူတို့၏နာမည်ကိုခေါ်သံကြားသောအခါသူတို့အားရှေ့နောက်ဆင်းလိုက်တန်း၍ရုံးပေါ်သို့တက်သွားကြသည် ကိုယ်တော်ဆိုင်ကမူရှေ့ဆုံးမှတွားရံမဝင်သည်ဖြစ်တမင်ချန်ရစ်ပြီးနောက်ဆုံးမှကပ်လိုက်သွားတယ်။ရုံမော်တွင်ရုပ်ပိုင်းမင်းစပွဲရှိနေစီတန်းထိတ်စာရရတယ်။ရုပ်ပိုင်းမင်းကခမားတို့ဆိုးရပိုင်းထဲမှာကိုင်းနေစီပြီးပြိုက်စားတယ်လို့ Inspector မင်းကတတိယံပစ္စည်းတင်ပြပြီးတရားစွဲဆိုထားတယ်။အဲ့တော့ခမားတို့ငင်းကြယ်ကြညာသေးလားဟုမေးတယ်။သူတို့က Inspector မင်းတတိယံပစ္စည်းဖြင့်တင်ပြထားသော ပိုက်ဆုပ်နဲ့ထဲဟာသတို့ပိုက်မဟုတ်ပါဘူးတော့အချက်မှတပါငင်း꿰ရံအเจ้าမရှိပါသို့သောဤပိုက်ဆုပ်နဲ့ထဲကိုတင်ပြရခြင်းပါလေတို့ထံမှာငွေစားပြီးတို့ပိုက်ကိုပြန်ပြီးခဲရီဖြစ်ရဤချက်ကိုငင်း꿰နေပါကအเจ้าမထူတဲ့အပြင်တို့နိုင်လေအပြည့်မလူกินသေးထို့ကြောင့်ငင်း꿰လိုပါတွင်ထဲမှာပိုက်စားမိတာမှန်ပါတဲ့ဟုဖြောက်ဆိုဝန်ခံစားရလီတော်တယ်တွင်ထဲပိုက်စားရင်ဒီလိုပဲဖန်ခံရပြီး เดี๋ยวสวดข่ายมาเลยสร้าพี่เลดตาเนี่ยว่าจังปล่อยชายาล่ะมั่นละบาเสียงเยือนลุ้นๆลูกไก่ก็เลยไม่ชื่อตาเนี่ยจั่นมิจั่นยาควีนเนมาปล่อยชาหมีบาเลยพี่ยาที่จะเข้ามาแล้วก็อจ้องปะจับเป็นဖြစ်ไปตลอดเสียงเยือนลุ้นๆปล่อยชาปล่อยชางัดลู่เวปล่อยชาปล่อยชาปล่อยชายินอึบเปเลนผู้อุบฤดีก็หญ่นจ้าท่าในยุบใบเม็งก็อเมยทํามาไล่เดอซูยาใบแยกတွင်ควีนเนมาปล่อยชาจอง ပြရှားတဲ့အတွက်မောင်မင်းတို့တူလင်တန်ငွေတစ်စင်စီပေးဆောင်စီမပေးဆောင်နိုင်ကချောင်းယောပိုင်မင်းအမေမဆုံးသေးမှာမင်းကိုလူမောင်ကစောဒကဝင်၍အတနာခံလိုက်တယ်ခရီးတော်မျိုးများဆင်းရဲလာပါလေခရီးတော်ငွေ90လောက်လျှော့ပေါ့ပြီး90လောက်သာပေးဆောင်ဝင်ပြပါခရီးတော်ဟေးရုံးတော်ကွာမသိနဲ့မှလို့ဈေးဆစ်နေကြတာလားတုံးမပထမမူခင်းတွေစစ်စစ်စီအများကြီးရှိသေးတယ် อ่าเดี๋ยว100ซีไปส่งซิไม่ไปส่งหน่อยกาช้องไปส่งบ่แม่พี่อ่ะคือฮายกใบเมยเม็กโกซ้องอ๋อน้ําทรองวินจาชาเปงาเวเพ่ละกองอะชานี่อะเพ่ละกองชาคุยดูซองละก็ยาตัวငွေ100ซีโกอะตีตีไปส่งไล่จายาลีดอตรีโอเคไปบ่พี่ครับนะกูโลน้ําเซียนอาไปเกเรด้วยเมษุยอาลงโกจี้สุทูเป็งตินฉิบาเลยครับญา